စာရေးဆရာအဆိုတော်ရုပ်ရှင်မင်းသားသူမောင်အကြောင်းပြောခြင်းပါလေသူဟာအောင်မြင်ကြောက်ကြတဲ့ဆွေဆောင်ရမြမအနုပညာရှင်တူလို့ပြောရင်လည်းမှန်မှပါဘူးဗျာသူမောင်အကြောင်းကိုပြောရရင်တော့သူမောင်ကို1951မလ23ရက်နေ့အင်္ဂါနေ့မှာအဖစာရေးဆရာရုပ်ရှင်ဒါရိုက်တာဦးတာသူနဲ့အမိတော်ခင်ညိုတို့ကရခိုင်ရန်ကုန်မှာအမွေဖွားခဲ့ပါတယ်အမိရင်းကတော့ဗလာပါငွေချင်း၄ယောက်ရှိတဲ့အနက်ဒုတိယမြောက်သားပါသူဟာငယ်စဉ်ကအင်ဂျင်နီယာတူဖြစ်လို့တာကြောင့်1966မှာစိန်ပေါ်မှာအစိုးရစက်မှုလက်မှုအထက်တန်းကျောင်း GDI ကိုပြောင်းရွှေ့ပညာသင်ကြားခဲ့ရာဒီဇယ်အင်ဂျင်နီယာသင်တန်းကိုအောင်မြင်ခဲ့ပါတယ်။အဲ့ဒီချိန်ကစပြီးစာပေနယ်ကိုရောက်ရှိလာပြီးယူဝရီကြားထဲမှာစာပြင်ဖြစ်လို့ရင်ကြပြတော်စာတို့တွေရေးလာပါတယ်။ပထမဆုံးဝိထုတော်ဖြစ်1980မှာဝုမုံကြားထဲမှာတနခါရီကြီးကျယ်ကိုကလောင်မီအုပ်ဆိုးဆိုပြီးစတင်ရေးပါတယ်။1983စတေမာထုတ်ရှိမှုမဂ္ဂဇင်မှာငယ်အိမ်မဝတ္ထုကိုသူ့မောင်အမိခံပြီးရေးသားခဲ့ရာယနေ့တိုင်သူ့မောင်ဆိုပြီးထင်ရှားခဲ့ပါတယ်။သူဟာ1984မှာအချင်းအမည်ရှိလုံးချင်းဝတ္ထုကိုရေးသားခဲ့ပါတယ်။သူရေးခဲ့တဲ့ဝတ္ထုတွေကတိတ်ချစ်တယ်မဟုတ်လားရှင်နေမင်းမပေးစာချစ်ချစ်ချစ်ထားဝင်ဘဲနဲ့အခြားဝတ္ထုတို့များကွန်စကားစာမျိုးစုံနဲ့စာတပင်ပါဝင်လုံးချင်းဝတ္ထုဘာသာပြန်ဝင်သူအတွေ့အကြုံစာပေပေါင်း60ကျော်ရေးသားခဲ့ပါတယ်။1998မှာသူဟာမန္တလေးစာပေစုကိုအဖေဤအမေကိုတွေ့စာတန်းငယ်ပြန်ရရှိပြီး2001ဩဂုတ်မှာအမေရိကန်နိုင်ငံအိုင်အိုဝါတက္ကသိုလ်မှာကျင်းပတဲ့နိုင်ငံတကာစာရေးဆရာများစာပေရေးလုပ်ငန်းကိုတက်ရောက်ဖို့ဖိတ်ကြားခံရတာကြောင့်တွားရောက်ပြီးစာတန်းတင်ခဲ့ပါသေးတယ်။သူမောင်ဟာစာပေဆိုင်ရာလုပ်ငန်းတွေတာမကရုပ်ရှင်ပိုင်းမှာလည်းထူးချွန်ပါတယ်။1994မှာချစ်ဆန်နမှုနောင်တမြင့်မြင့်အကျဉ်တို့လင်မြာစတဲ့ရုပ်ရှင်ကားတွေမှာတရုတ်ဆောင်ခဲ့ပြီးစာပေကဲ့သို့ရုပ်ရှင်မှာလည်းနာမည်ထင်ရှားပါတယ်။သူမဟာစကားကြီးပေါင်း40ကျော်ရိုက်ကူးပြီး2001မှာရဲလက်ဆာစကားကမင်းနဲ့မှချစ်တဲ့ပြည်စကားပါ။သူမဟာ1990ပြည့်နှစ်အတွက်အကောင်းဆုံးမြို့သားဆက်ဆောင်စုကို9ဆင့်အလွမ်းစကားနဲ့ရရှိခဲ့ပါတယ်။တဘာဝမင်းသားကြီးဖြစ်အောင်မြင်ခဲ့ပါတယ်။စာရေးဆရာရုပ်ရှင်တရုတ်ဆောင်သာမကတေဂီတာမှာလည်းထင်ရှားခဲ့သူပါ။1994နောင်တမြင့်မြင့်စကားမှာဇဝင်နောက်ခံဒီဘုတ်ဖြစ်တဲ့ပန်ဦးပန်မဲသူတချင်းကိုစတင်တည်ဆုပ်ခဲ့ပြီးဂီတလောကရောက်လာပါတယ်ရုပ်ရှင်နောက်ခံဒေးတွေတိတ်ခွေစီရီတွေရေဒီယိုဒေးတွေတည်ဆုပ်ခဲ့ပြီးတချင်းပုတ်ရင်2000ကျော်တည်ဆုပ်ခဲ့ပါတယ်1995မှာဟောင်ကောင်မကာအိုနိုင်ငံရှိဆီယဝန်များငွေတွူးတပင်ကဖိတ်ကြားတာကြောင့်မြန်မာတချင်းတွေတွားရောက်ဖြောဖြစ်ခဲ့ပါတယ်ရုပ်ရှင်ဂီတထက်စာပေကိုအလေးထားရင်းဇနီးတဲ့အေးဘုံသမီးများဖြစ်တဲ့အစိုးရင်သူဖိုးတောက်ကြထိမ့်ထိမ့်သာထိတ်ထားစွာသားသမီး၄ယောက်နဲ့တူသင်ကန်းကျုံမြို့နယ်တာတူရုပ်ရှင်ချမ်းမှာနေထိုင်ပါတယ်2010မေလ16ရက်နေ့တနင်္ဂနွေနေ့ည9နာရီချင်းရန်ကုန်မြို့ဒုက္ခကဘာစီကံမှာသူ့မောင်ဟာကွယ်လွန်ခဲ့ပါတယ်ကွယ်လွန်ချိန်မှာတော့အသက်60ရှိပြီးဇနီးတဲ့အေးဘုံနဲ့တူသမီးကြီးစိုးရင်သူတားလက်ဖိုးတောက်ကြတားငယ်ထင်းနေတာသမီးထွေးထိတ်ထားလို့ကြင်ရင်ခဲ့တယ်လို့သိရပါတယ်သူ့မောင်ရဲ့ကလောင်မီကွဲတွေကတော့မဟုရကိုရင်ရင်ရမောင်ဗလာစိန်ချဲအဲ့ဒါသူ့မောင်ရဲ့ကလောင်မြေခွဲတွေဖြစ်ပါတယ်သူမောင်ဟာစာအုပ်ပေါင်း50နီးပါးရေးသားခဲ့ပြီးနောက်ဆုံးရေးသားခဲ့တဲ့စာအုပ်ကမြို့ထဲမှာစိုးပေကြီးများဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ဗျာဒါကတော့တခိတခါကအောင်မြင်ထင်ရှားခဲ့တဲ့အဆိုတော်စာရေးဆရာရုပ်ရှင်မင်းသားသူမောင်ကြောင့်တင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ